တပီတော့မှတော့မခင်မျိုးပါတပီတော့မှကျလူရွနေဘိန်းနဲ့အတူတူနေပါတယ်အခုတော့အသက်30ရှိပါပြီတပီတော့မှအခုဒီလိုဗုဒ္ဓဘာသာဝင်ဖြစ်ပြန်ပြီးခံယူရခြင်းအကြောင်းရင်းဘာသာနှမျိုးမှာဘယ်ဘာသာကောင်းတယ်လဲဆိုတာကိုယ့်ဘာသာပဲကိုကောင်းတယ်ဆိုတာတစ်ဖြည်းဖြည်းနဲ့သိလာရပါတယ်ဒါကြောင့်မို့လို့ကျွန်မဒီဘာသာကိုပဲကိုးကွယ်တယ်ဒီဘာသာကိုပဲယုံကြည်တော့မယ်လို့လည်းခံယူပါတယ်တကယ်တမ်းကျတော့ဗုဒ္ဓဘာသာပဲမြင့်မြတ်ခဲ့တာပါသူနဲ့တပီတော့ညာတာသက်16နှစ်မှာသူနဲ့ခိုးရလိုက်ပြေးတယ်ပေါ့နော်သူတို့ပြောတော့ကကြတော့သူကကိုယ့်ဘာသာပဲကိုးကွယ်နင်းလဲနင်းဘာသာနင်းကိုးကွယ်ငါလဲငါဘာသာငါကိုးကွယ်မယ်အဲ့လိုပဲပြောတာပေါ့နော်သူတို့လိုဒီပလီစီယာရင်းနဲ့ပေါ့နော်လက်ထပ်ပြီးတော့တပီတော့မှဟိုတဖြည်းဖြည်းနဲ့ဖះကိုလည်းမကြောရတော့ဘူးတန်ဃာတို့လည်းဆွန့်မလောင်းရတော့ပေါ့နော်အဲ့လိုတဖြည်းဖြည်းနဲ့လှုပ်လိုက်တဲ့ခါကျတော့တပီတော့ကိုအမှန်မှန်ကိုသိသွားပါတယ်အဲ့လိုမှန်မှန်သိဖို့လို့မှန်မှန်သိတဲ့ပြင်းချိန်ကြမှာတပီတော့ဟာကိုမကိုလှုပ်ပြီးတော့ကိုနောင်တရနေခဲ့ရတော့ကြာပါပြီဒါပေမဲ့ကိုအမပဲကိုခံမယ်ဆိုပြီးဒီလိုနေလာတာပေါ့နော်တဖြည်းဖြည်းနဲ့အခုကျွန်တော်သမီးလေးလည်း9နှစ်ရှိပါပြီတပီတော့ဒီဘဝကိုလည်းမပြောမွေးတော့ဘူးပေါ့နော်သူကနှိပ်စက်ပါတယ်တဖြည်းဖြည်းနဲ့နှိပ်စက်လာတယ်ယောဂတွေဘာတွေဖြစ်တယ်ဆိုလို့ချင်းလဲသူကနင်းကိုဒီလိုလေးပဲမြင့်ပြီးတတ်မယ်စေကန်းတွေဘာတွေမသွားရဘူးပေါ့နော်သူကလှုပ်တွေဘာတွေလှုပ်လို့ဒေါသဖြစ်လာရင်လည်းတပီတော့ညှိုးပါတယ်တပီတော့အိမ်ကနေပြီးတော့ပဲဒီတိုင်းနေရတာပေါ့နော်သူနဲ့ယူပြီးဆိုမှတော့ကိုအပြစ်နဲ့ကိုဆိုပြီးနေခဲ့ရတာပါရှင်စည်းခံပြီးနေခဲ့ရတာပါတကယ်တမ်းကျတော့ကိုဗုဒ္ဓဘာသာပဲကိုကောင်းတယ်အခုဒီတပီတော့ရဲ့သမီးလေးမွေးပေးတာလဲသူမွေးပေးတာမဟုတ်ပါဘူးတပီတော့ရဲ့အဖေကိုယ်တိုင်မွေးပေးခဲ့တာပါရွာမှာပြန်ပြီးတော့အဲ့ဒါကြောင့်မလို့တပီတော့ကသူ့ကိုစိတ်လက်ကုန်တယ်ကိုဘာသာကိုပဲခံယူမယ်ရှင်ထဲမှာလဲကိုဘာသာပဲကိုမြင်မြတ်တယ်လို့ထင်ထားပါတယ်တပီတော့အမှားအတွက်တပီတော့တောင်းပန်ပါတယ်ဒီလိုပေါ့နော်အခုတပီတော့ဖြစ်နေတာပေါ့နော်နောက်လာမဲ့မိန်းကလေးတွေလည်းဒီလိုကလားကိုမယူဘူးလို့ပေါ့နော်သူတို့လက်ထဲကိုမရောက်ခင်တော့သူတို့ပြောရတော့ချိုတတလေးပါပဲနားဝင်အောင်ပြောတယ်သူတို့ဘာသာလဲကိုရောက်သွားပြီးရင်သူတို့လှုပ်ချင်တယ်လို့လှုပ်တယ်သူတို့ပြောချင်တယ်လို့ပြောတယ်သူတို့ထားရနေစေရသွားရပါတယ်ဒါကြောင့်မို့လို့နောက်ဒီလိုမဖြစ်အောင်တပီတော့လို့မကြုံရအောင်တပီတော့လို့ဒီလိုစိတ်မစင်းရဲအောင်ပေါ့နော်နောင်လာနောင်သားတွေကိုပြောပြချင်ပါတယ်တပီတော့ကတော့ဒီကိုဘာသာကိုဒီလိုပြန်လဲကူပြောင်းတဲ့အချိန်မှာဒီလိုတပီတော့မှဒီလိုဝိုင်းဝန်းကူညီတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဒီလိုလဲအဖေရပေါ့နော်ဒီလိုကိုသမီးလေးကိုဒီလိုပြန်ပြီးလက်ခံနေဆိုလဲရှင်ထဲမှာဖော်မပြနိုင်အောင်ပါပဲတပီတော့ပြောချင်တာတော့ထားပါရှင်သူမြတ်တို့ဖေဟာတပီတော့မှသည်ဗုဒ္ဓဘာသာဝင်ဖြစ်မှအစ္စလမ်ဘာသာတို့ကိုပြောင်းခြင်းခံခဲ့ရပါသည်ဤသို့ဖြစ်ပါ၍ဖေဟာတပီတော့မှသည်ယခုခါ